လေစားအပ်တဲ့ပြည်သူလူထုအပေါင်းတို့ခင်ဗျာအခုလို NUG အမျိုးသားညီငွေရဲ့စွာကိုဖွဲ့စည်းထူထောင်ခြင်းသုံးနှစ်ပြည့်အခါသမယမှာဖက်ဒရယ်ပြည်ထောင်စုကြီးရဝန်ကြီးဌာနရဲ့လုပ်ငန်းဆောင်ရွက်ချက်များကိုတင်ပြခွင့်ရတဲ့အတွက်အထူးပဲဝမ်းသာကုန်ယူမိပါတယ်ကျွန်တော်တို့ရဲ့သုံးနှစ်တာဆောင်ရွက်ခဲ့တဲ့လုပ်ငန်းရှင်အားလုံးကိုအပြည့်အစုံအခုချိန်မှာကျွန်တော်ဖော်ပြနိုင်မှာမဟုတ်ပါဘူးထူထွေးကြောင့်အရေးကြီးတဲ့လုပ်ငန်းရှင်၄ခုကိုကျွန်တော်တင်ပြလိုပါတယ်ပထမလုပ်ငန်းရှင်ကတော့ Federal Democracy Charter ရည်ရွှေခဲ့တဲ့လုပ်ငန်းရှင်ပဲဖြစ်ပါတယ် Federal Democracy Charter ကို2021 March လမှာကျွန်တော်တို့ရည်ရွှေခဲ့ကြတာဖြစ်ပါတယ်အဲ့ဒီ2021 Mint Online ဦးဆောင်တဲ့ Champion City Council ကနေအာဏာသိမ်းမှုကျူးစားတာကိုကျွန်တော်တို့တွန့်ပြန်တဲ့အနေနဲ့နွေဦးတော်လိုင်းကြီးမှာပူပေါင်းပါဝင်ခဲ့တဲ့အဖွဲ့အစည်းများဆူဆီပြီးတော့မှရည်ရွှေခဲ့ကြတာဖြစ်ပါတယ်။ဒလူရည်ရွှေခဲ့တဲ့အချိန်မှာကျွန်တော်တို့မူချမ်းရည်ရွှေကြီးကော်မတီ၊ကိုဦးကော်မတီကိုဖွဲ့စည်းခဲ့ပါတယ်။အဲ့ဒီကိုဦးကော်မတီမှာကျွန်တော်လည်းပူပေါင်းပါဝင်ခွင့်ရရှိခဲ့ပါတယ်။ကျွန်တော်တို့ရည်ရွှေခဲ့တဲ့ Federal Democracy Charter ကို2021 March လ31ရက်နေ့မှာပြည်ထောင်စုလွှတ်တော်ဦးစားပြုကော်မတီ CRPH ကနေပြီးတော့ထုတ်ပြန်ကြေညာနိုင်ခဲ့တာဖြစ်ပါတယ်။အဲဒီပြည်ထောင်စုလွှတ်တော်ကကြေညာခဲ့တဲ့ထုတ်ပြန်ခဲ့တဲ့ Federal Democracy Charter ကိုပို့ပြီးတော့ပြည်ဆောင်အောင်ပို့ပြီးတော့ချုံးမအောင်ဆိုပြီးတော့ကျွန်တော်တို့2021မေလကနေစပြီး2022 January လအထိပြုတ်ပြင်မွန်းမှန်ရည်သားခဲ့ပါတယ်။အဲဒီရည်သားတဲ့ process မှာNUG အစိုးရကိုကူစားပြုပြီးဖက်ဒရယ်ပြည်ထောင်စုကြီးရဝန်ကြီးဌာနနဲ့ပြည်ထရေးဝန်ကြီးဌာနတို့ပူးပေါင်းပါဝင်နိုင်ခဲ့ပါတယ်။ဒါကို2022 January လ29ရက်နေ့ကနေ29ရက်နေ့ထိကျင်းပတဲ့ပထမကျင်းပြည်သူ့လွှတ်တော်ကပြတ်ထန်နိုင်ခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဒုတိယလုပ်ငန်းရှင်ကတော့အသွင်ကူးပြောင်းရေးကာလဖွင့်ရှိပုံအခြေခံဥပဒေရည်ရွယ်ခြင်းလုပ်ငန်းပဲဖြစ်ပါတယ်။အဲ့ဒီလုပ်ငန်းကတော့ကျွန်တော်တို့ NUCC လို့ခေါ်တဲ့အမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီကနေပြီးတော့ဦးဆောင်ပြီးတော့ရည်ရဖြစ်ပါတယ်။အဲ့ဒီမှာကျွန်တော်တို့ NUG ဆိုရအနေနဲ့ကိုစလီနှုတ်ပါဝင်ခွင့်ရခဲ့ပါတယ်။အဲ့ဒီကိုစလီနှုတ်ကိုပံ့ပိုးကူညီဖို့အတွက် NUG အတွင်းမှာ DCPC လို့ခေါ်တဲ့အတွင်ကူပြောင်းရေးကာလဖွဲ့စည်းပုံချီခံဥပဒေပင်ဆင်ရေးကော်မတီကိုဖွဲ့စည်းခဲ့ပါတယ်။ကံမကောင်းအကြောင်းမလှတော့NUCC အတွင်းမှာဖွဲ့စည်းလိုက်တဲ့ DCWG ကတည်ဆုမှုနဲ့ကြုံပြီးတော့2022 November လကနေပြီးရပ်တန့်သွားခဲ့ပါတယ်။သို့သော NUG ကဖွဲ့စည်းလိုက်တဲ့ DCBC ကတော့ဆက်ပြီးတော့လှုပ်လှုပ်တယ်။ဒီလိုနဲ့2023 April လမှာကျွန်တော်တို့ပထမမူကြမ်းကိုပြီးစီခဲ့ပါတယ်။ဒါကို NUG ဆိုရရဲ့အစိုးရဖွဲ့စည်းဝေး Cabinet စည်းဝေးမှာ2023 April မှာကျွန်တော်တို့တင်သွင်းခဲ့ပါတယ်။ဒီလိုတင်သွင်းပြီးတော့ဒါကို Cabinet အစည်းအဝေးကနေပြီးတော့မှတ်တမ်းတင်ကြောင်းဆုံးဖြတ်တဲ့ပြင် NUG အစိုးရအတွင်းမှရှိတဲ့ဝန်ကြီးများဒုတိယဝန်ကြီးများအတွင်းဆွေးနွေးဖို့အတွက်ကျွန်တော်တို့ process တကူကိုပြန်လည်စတင်ခဲ့ပါတယ်။ဒါကြောင့်2023 April 9ရက်နေ့ကစေခုနှစ်ရက်နေ့ကနေစပြီးတော့2023ဇွန်လ29ရက်နေ့အထိ12ပတ်တိုင်တိုင် NUG အစိုးရအတွင်းမှဆွေးနွေးမှုလုပ်ခဲ့ပါတယ်။ဒါကိုကျွန်တော်တို့အနေနဲ့ဒုတိယမူကြမ်းဖြစ်2023ဇွန်လ29ရက်နေ့မှာ Cabinet ကိုပြန်လည်တင်ပြပြီးတော့ဒုတိယချင်းမှတ်တမ်းတင်ကြောင်းဆုံးဖြတ်ခဲ့ပါတယ်။ဒါကို NUCC ထံသို့2023 September လမှာကျွန်တော်တို့တရားဝင်တင်ပြခဲ့ပြီးဖြစ်ပါတယ်။နောက်တတိယလုပ်ငန်းကတော့ကျွန်တော်တို့ FSCC လို့ခေါ်တဲ့ပြည်ထောင်စုအစိုးရနဲ့ပြည်နယ်ဖက်ဒရယ်စနစ်များကြားပူးပေါင်းဆောင်ရွက်ရေးကော်မရှင်ဖြစ်ပါတယ်။ဒါအတော့ဖက်ဒရယ်စနစ်ရကျွန်တော်တို့ဆောင်ရွက်ရမယ့်လုပ်ငန်းတွေကိုကျွန်တော်တို့ပူးပေါင်းဆောင်ရွက်ဖို့အတွက်ဖွဲ့စည်းခဲ့တဲ့အရေးကြီးသောကော်မရှင်တစ်ခုဖြစ်တယ်လို့ပဲကျွန်တော်အတူချုံသေးတင်ပြပါရစေ။နောက်စတုထလုပ်ငန်းကတော့ကျွန်တော်တို့ဖက်ဒရယ်ပညာပေးလုပ်ငန်းတွေပဲဖြစ်ပါတယ်။ဒီကံတမှာလေကျွန်တော်တို့ကန္တာ3ခုခွဲပြီးတော့လုပ်ပါတယ်ကန္တာနံပါတ်1ကတော့ Federal Dialogue ခေါ်ပြီးတော့ကျွန်တော်တို့ NUG CRPH နဲ့ NUCC မှာရှိတဲ့
လူကြီးများအတွက်ကျွန်တော်တို့ဆောင်ရွက်တဲ့ dialogue process ဖြစ်ပါတယ် dialogue ကိုကျွန်တော်တို့အဲ့ဒီ federal dialogue ကို46ချိန်တိုင်းတိုင်းကျွန်တော်တို့လုပ်ခဲ့ပြီးဖြစ်ပါတယ်ဒုတိယလုပ်ငန်းကတော့ federal consultation ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ on ground မှာတော်လကောင် online နဲ့တော်လကောင်ဆောင်ရွက်တာဖြစ်ပြီးတော့အချိန်တရာဆိုကျွန်တော်တို့ဆောင်ရွက်ပြီးဖြစ်ပါတယ်တတိယကတော့ federal training ဖြစ်ပါတယ်ဒါတင်တန်းဖြစ်ပါတယ်အထူးသဖြင့် CDM ဘာမြအတွက်မြေပြင်မှာရှိတဲ့စုဖွဲ့တွေကျွန်တော်တို့ဆောင်ရွက်တာဖြစ်ပါတယ်။နောက်စတုထကတော့ Federal စာဆောင်ထုတ်ဝေခြင်းဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့ Federal စာဆောင်ကိုပထမအတွေ့မှာစာဆောင်12ဆောင်ဒုတိယအတွေ့မှာစာဆောင်12ဆောင်ထုတ်ဝေခဲ့ပါတယ်။ဒါအတွေ့ထဲကနေပြီးတော့ပထမအတွေ့ရစာဆောင်5ခုဒုတိယအတွေ့ရစာဆောင်9ခုကိုပေါင်းပြီးတော့ဖက်ဒရယ်ဒီမိုကရေစီပြီးထောင်စုစနစ်ဆိုပြီးတော့စာအုပ်လေးကျွန်တော်တို့ထုတ်ဝေနိုင်ခဲ့ပါတယ်ကျွန်တော်တို့ဖက်ဒရယ်ပြီးထောင်စုရည်ရွယ်ဝင်ကြီးဌာနအနေနဲ့ပူးပေါင်းဆောင်ရွက်ရေးလုပ်ငန်းတွေကိုကျွန်တော်တို့ဝင်ကြီးဌာနတစ်ခုချင်းတော့ကျွန်တော်တို့ဝင်ကြီးဌာနတည်တံ့တော်လကောင်း NUG မှာရှိတဲ့ဝင်ကြီးဌာနမင်းနဲ့ပူးပေါင်းပြီးတော့တော်လကောင်း NUCC နဲ့ပူးပေါင်းပြီးတော့တော်လကောင်းပြီးတော့တခြားပညာရှင်တွေနဲ့တိုင်ပင်ပြီးဆောင်ရွက်လေရှိတဲ့ကြောင်းကျွန်တော်တို့အတင်ကူပြောင်းရေးကာလရောက်လာလို့ရှိရင်စီကောင်စီကိုဖြုတ်ချလိုက်တာနဲ့တပြိုင်နဲ့စီကောင်စီကိုအပီးချုပ်ငင်းအောင်လှုပ်လိုက်တာနဲ့တပြိုင်နဲ့ကျွန်တော်တို့ဖက်ဒရယ်ပြည်ထောင်စုကြီးထူထောင်နိုင်ဖို့အတွက်ဖက်ပေါင်းစုံကပြင်ဆင်လက်ရှိနေတဲ့အကြောင်းလေးစားစွာနဲ့တင်ပြအစီအစဉ်ခံရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်